ဝမ်ချန်နေပရိသတ်များအလုံးပဲမိင်္ဂလာပါရှင်၃မိနစ်ကျမရေးအစီအစဉ်ကနေပြန်လည်ကြိုဆိုလိုက်ပါတယ်ဒီတစ်ခါမှာပြပြပေးခြင်းနဲ့အကြောင်းအရာလေးကတော့နှလုံးရောဂါအတွက်အရန်ကိုအရေးကြီးတဲ့သတိပေးလက္ခဏာတွေအကြောင်းပဲဖြစ်ပါတယ်ဒီတော့အစီအစဉ်လေးမစခင်မှာကျမရဲ့ဝမ်ချန်နေကို Subscribe လုပ်ပေးခဲ့ပါအောင်ရှင်အသစ်တင်နိုင်သီးရအောင်ဘေးနားကခေါင်းလေးကိုလည်းနှိပ်ပေးခဲ့ပါအောင်နော်နှလုံးရောဂါရဲ့အရေးကြီးတဲ့သတိပေးလက္ခဏာတွေကတော့ရှင်ဘက်အောင်နာအသက်ရှူတိုးတောင်းတာနှလုံးခုန်အလုံးမြန်ခြင်းနဲ့မမှန်ခြင်းသတိလစ်မညော်ခြင်းဒါတွေပဲဖြစ်ပါတယ်နှလုံးကြွက်သားကိုသွေးရောက်မှုနည်းတဲ့ယောဂါကသေဆုံးမှုအများဆုံးယောဂါဖြစ်ပါတယ်ဘာကြောင့်လဲဆိုတော့နှလုံးကြွက်သားတွေရရှိမဲ့အောက်ဆီဂျင်နဲ့အာဟာရဓာတ်တွေလျော့နေရရှိတဲ့အတွက်ကြောင့်အကောင်းဆုံးလုံးဆောင်နိုင်စွာမရှိလိုပါဒါကြောင့်နှလုံးကြွက်သားကိုအကောင်းဆုံးလုံးဆောင်မှုကိုထိခိုက်စေပြီးတော့အဲဒီကနေတစ်ဆင့်နှလုံးအားနည်းယောဂါဖြစ်လာရပါတယ်ဒီနာကျင်မှုဝေဒနာဟာဆိုရင်တော့ရှင်ဘက်အလေကောင်မှဖြစ်ပေါ်ပြီးအဲဒီကနေတစ်ဆင့်လက်မောင်းလေပင်သို့မဟုတ်မီးရိုးမြောက်ကိုပြန့်နှံ့သွားပါတယ်ဒါအပြင်ချောင်းဆိုးလိုခြင်းချောင်းဆိုးခြင်းချွေးထွက်ခြင်းအသက်ရှူတိုးတောင်းခြင်းမူဝေခြင်းနဲ့သတိလေးမြင့်မြော်ခြင်းတို့ဖြစ်ပေါ်နိုင်ပါတယ်နှလုံးကြွက်သားကိုသွေးရောက်မှုနဲ့ယောဂါဖြစ်နိုင်ခြင်းများသလိုတခြားသူများထက်ဖြစ်ရင်လည်းပိုပြီးတော့မှပြင်းထန်နိုင်ပါတယ်ဒါကြောင့်ဖြစ်နိုင်ခြင်းအစ်စ်ပြခင်းတွေလျှော့ချခြင်းဖြင့်ကာဝေနိုင်သလိုနှလုံးကြွက်သားကိုသွေးရောက်မှုနဲ့ယောဂါကြောင့်သေးဆုံးရမှုများကိုလည်းလျှော့ချနိုင်မှာဖြစ်ပါတယ်ဒီတော့ဘယ်လိုမျိုးလျှော့ချရမှာလဲဆိုရင်တော့ဆေးလေးတောက်ခြင်းကိုရှောင်ကြပါပြီးတော့ကျန်းမာရေးလေးညွတ်တဲ့ကိုယ်လေးချိန်ကိုထိမ့်သိမ်းထားပါလေးချိန်ကလှုပ်ခြင်းနဲ့လုံလောက်တဲ့အနာယူချက်ကိုပြုလုပ်ပါစီးချိုသွေးချိုကိုလက်စတရောနဲ့သွေးတိုးခြင်းတွေကိုထိ ंछ ုပ်ပါပြီးတော့ကျွမ်းကျင်သူဆရာဝန်နဲ့သိရဲ့နှလုံးအလုံးလုံးနိုင်မှုကိုစမ်းသပ်ဖို့လိုအပ်ပါတယ်။အဲဒီလိုစမ်းသပ်ခြင်းဖြင့်နှလုံးကြွက်သားကိုသွေးရောက်မှုနည်းခြင်းကသွေးကြောတွေမှာဖြစ်သလားဘလို့အချက်တွေကြောင့်ဖြစ်တာလဲစသဖြင့်သိရှိနိုင်ပြီးတော့ဆရာဝန်အနေနဲ့ကလည်းလူနာနဲ့တင့်တော်မဲ့လေ့ကျင့်ခန်းတွေကိုလှုပ်ဆောင်စီမှာဖြစ်ပါတယ်။ဒီတော့အမျိုးသားတွေမှာအသက်45နှစ်အထက်နဲ့အမျိုးသမီးတွေမှာအသက်55နှစ်အထက်စီးချိုသွေးချိုယောဂါရှိသူတွေသွေးတိုးယောဂါရှိသူတွေကိုလက်စတရောများသူတွေဆေးလေတောက်သုံးသူတွေကိုလေးချိန်များသူတွေမိသားစုအတွင်းနှလုံးကြွက်သားကိုသွေးရောက်မှုနည်းတဲ့ယောဂါရှိသူတွေပြုလုပ်ဖို့လိုအပ်ပါတယ်။အတူတပြည့်အစ်မရေပန်းအောင်ရင်တော်၎င်းပြီးတော့အသက်ရှူတိုးတောင်းရင်တော်၎င်းသတိလေးမိမျောတာနှလုံးခုန်မြန်ခြင်းနဲ့မမှန်ခြင်းနဲ့သွေးလည်ပတ်မှုပုံမမှန်လေးချိန်ခံပြုလုပ်ပြီးတော့နှလုံးရောဂါကိုစမ်းသပ်ခြင်းတွေပြုလုပ်ဖို့လိုအပ်ပါတယ်။ဒါကတော့နှလုံးရောဂါရဲ့အရေးကြီးတဲ့သတိပေးလက္ခဏာတွေအကြောင်းနဲ့နှလုံးကြွက်သားကိုသွေးရောက်မှုနဲ့ယောဂါအကြောင်းကိုကျန်းမာရေးဘုဒ္ဓတာအနေနဲ့ပြပြပေးခဲ့တာဖြစ်ပါတယ်။အခုလိုမျိုးကြိုးရှိစေမယ့်ကျန်းမာရေးဘုဒ္ဓတာလေးတွေကိုကျမတို့ဝမ်ချန်နယ်ကနေဆက်စပ်မပြတ်တင်ဆက်ပေးနေဦးမှာဖြစ်ပါတယ်။ဒီတော့ဆက်ဆက်ဆောင်ကြည့်အားပေးကြဖို့မမေ့ကြပါနဲ့ရှင်။ဝမ်ချန်နယ်ပရိသတ်များအားလုံးလည်းယောဂါပြားတွေကင်းဝေးပြီးတော့တာယာပျော်ရွှင်တဲ့ဘဝတွေကိုပိုင်ဆိုင်နိုင်ကြပါစေလို့ဆုတောင်းပေးလိုက်ပါတယ်။